ျွန်တော်မိတ်ဆွေများအားလုံးပဲမင်္ဂလာပါเนาะ 3D လိုက်ထိုးကြသေးလားထိုးတဲ့သူတွေကျွန်တော်ပြီးတဲ့ကနန်အကုန်လုံးကိုเนาะ17ကွက်လောက်ကိုအာ17ကွက်ကိုအကုန်လုံးအားထိုးမယ်ဆိုရင်ပေါက်ကြမှာပါเนาะဆိုတော့ကျွန်တော်เนาะဒီနေ့ဒီနှစ်ရက်နေ့မနေ့အတွက်ကိုထိုးကွက်လေးတွေတင်ပေးมาဖြစ်တယ်အဲ့တော့အရင်ဆုံးထိုးကွက်လေးတွေမပြောခင်ကျွန်တော်တို့ငားငားနဲ့เนาะဒီငားငားနဲ့68ထွက်ပြီးရင်ကျွန်တော်တို့သတိထားရမယ့်လေးတွေတစ်ချက်ကြည့်ဆိုတော့ဒီ68က68ဆိုရင်ကျွန်တော်မိတ်ဆွေတွေရမှာเนาะဒီတနင်္လာနေ့ညနေကအာကိုထိတ်နဲ့တော်တော်လေးညင်နေတယ်ဗျာเนาะ10မိနစ်4နာရီ10မိနစ်ရောက်ခဏကြာကမှစက္ကန့်ပိုင်းလိုမှာ6ပြောင်းသွားတာเนาะအတော်ဝမ်းနေစရာကောင်းပါတယ်ဆိုတော့မတက်နိုင်ဘူးဗျာเนาะကံတရားပဲအဲဒါအနည်းစားဆုံးเนาะအကောင်းဆုံးမှန်ပြီးထားတာပဲတွက်ချက်ပြီးထားတာပဲဆိုတော့ရမယ်ကံမပါလို့ပဲမှတ်ကမှာပေါ့เนาะဆိုတော့ကျွန်တော်တို့ဒီ99ထွက်ပြီးရင်เนาะလိုက်ပြီးတော့ထွက်တတ်တာတစ်ချက်ကြည့်မယ်လိုက်ပြီးထွက်တတ်တဲ့ကဏန်းလေးတွေကိုမှတ်ထားပါเนาะဒါတွေကဒီ3 9 3 9 3 9 5 เนาะတစ်ချက်တစ်ချက်လိုက်ပြီးတော့တကွယ်ကောင်းလိုက်ထွက်တတ်တယ်เนาะအဲ့လိုဖော်မြူလာတွေစဉ်းလာရင်ဘလို့ပဲတွက်တွက်เนาะတွက်တဲ့ site တွေကတိုင်ဘက်ကောเนาะဆိုတော့အခွေအနေနဲ့ဆိုရင်1နှစ်1620ဆိုတဲ့အခွေပေါ့နော်အာဒီစင်းတက်တယ်နော်ပြီးလို့ရှင်ရင်ကျွန်တော်တို့တွေနောက်ထပ်ဘလို့အခွေလဲဆိုရင်4938ဆိုတဲ့အခွေနော်အပူကြပြီတိုင်းလိုက်ကြတတ်တယ်ဟုတ်ပြီနော်အဲ့တော့ပိတ်ရခံထားတယ်ပိတ်ရခံထားခြင်းကြောင့်မလို့တွက်ကတာနည်းနည်းလေးသတိထားနေရတယ်နော်ဆိုတော့ဟိုအဲ့တော့ကျွန်တော်တို့တွေနော်ဒီဘူးနေပေါ့နော်ဘူးနေကိုတော်တော်လေးသတိထားကစားရမယ်ဟုတ်ပြီနော်ကျွန်တော်တို့ငါဒီ99ပေါ့နော်ကြာထားတဲ့အတွက်ကြောင့်မလို့3935 3935ဆိုတော့ဒီ4ကွက်လိုက်ထွက်တတ်တယ်အခွေအနေနဲ့ဆိုရင်1620အခွေ4938အခွေနော်လိုက်ပြီးတော့ထွက်တတ်တယ်ပြီးတော့ဒီ9နှလုံးကြာထားတဲ့အတွက်နော်ဒီ091ချိန်ရှင်းပေးတတ်တယ်နော်ကိုကိုဝိုင်းချင်းရှင်းပြတတ်တယ်ဆိုတော့ဒီမှာကိုเนาะခွန်ကိုချင်းကိုဒီမှာကိုနဲ့ရှင်းပြရမှာရှင်းမပြီးတော့ဘူးเนาะဆိုတော့ဒီ68ပေါ့เนาะ68ထွက်ပြီးရင်ကျွန်တော်တို့သတိထားရမှာကဒီအပူအနေနဲ့ဆိုရင်33ပေါ့เนาะ33လိုက်ထွက်တတ်တယ်နောက်ဒီထိုးကွက်အနေနဲ့ဆိုရင်39တို့31တို့เนาะ48တို့94တို့เนาะဒါလေးတွေလိုက်ထွက်တတ်တယ်ထိုင်းပါဝါတွေထိုင်းနှက်ခတ်တွေเนาะထိုင်းပါဝါထိုင်းနှက်ခတ်10ပြည့်ဒါလေးတွေလိုက်ထွက်တတ်တယ်68ထွက်ပြီးပြီးတော့ကျွန်တော်တို့ဒီအခုဒီနှစ်ရက်နေ့ကဘရူးနေဖြစ်တဲ့အတွက်เนาะဘရူးနေဖြစ်တဲ့အတွက်ကီးအနေနဲ့ဆိုရင်နေကုန်ကီးရ943ညာကီးကောင်းမယ်เนาะ943ညာကီးကောင်းမယ်နေကုန်ပေါ့เนาะပြီးလို့ရှင်ရင်ဒီဘရူးနေဖြစ်တဲ့အတွက်ဒီ2409เนาะ2409ကီးဒါမှမဟုတ်ရင်ဘရိတ်เนาะအညိကစားပြီးတော့ဈေးဘူးတွက်ယူလို့ရတယ်ပေါ့เนาะဒါအများဆုံးအဖြစ်မနက်ညမှာတစ်ချိန်ကြာတာများတယ်เนาะနှစ်ချိန်လုံးလည်းကြာတတ်တယ်တစ်ချိန်မိတာလည်းရှိတယ်ပေါ့เนาะဆိုတော့ဒါဘရူးနေဖြစ်တဲ့အတွက်943ညကီးเนาะ2409ကီးဒါမှမဟုတ်ရင်ဘရိတ်လိုက်ကစားလို့ရတယ်ဆိုတော့2409 break ပေါ့နော်2409 key နဲ့2409 break လိုက်တွဲလိုက်ပေါ့အဲ့ဒါကအဲ့ထင်ပါတယ်ပောက်ကွက်မိနေပြီပေါ့ဆိုတော့တစ်ချိန်ပေါ့နော်နေကုန်တစ်ချိန်မိနေမှာချိန်တည်တယ်ပြည့်ရင်တော့ဒါမတက်နိုင်ပေါ့နော်များသောအားဖြင့်စင်းလေးစင်းတာရှိတယ်ဆိုတော့ဒါလိုရင်ယူသုံးပေါ့နော်ကျွန်တော်ဒီနှစ်ရက်နေ့မနက်ကိုနော်ကျွန်တော်မိတ်ဆွေတွေကိုလုံးပိုင်နော်လုံးပိုင်ပြီးမယ်နောက် one chain ပြီးမယ်เนาะ one chain ပြီးမယ်
key be me, dini mana dua bono, nayani mana dua key be me, now pray be me. No? Pray be me. So, di be in geno, but ma uzabi, awkward be me, do dia uzabi, no? Tua me, ganani be me, yangwa be me bono. Okay, so the long line is long. One thing is one thing is Ayani ne gazalu kone pray muba. Hobi, ero. Suro. Di. No, di nayani menego, no. Tasin in a gonaga. Di. Don't she ne, no. Tonya Tonshin Nick Consulate Ting Along what Tasty Gone. No Tasty Gone, eh? Hope be a rock. Low the break the in it so in the break or no the break in it so in Lee Nga Koo Tonya. No Lee Nga Koo Tonya the break bar. No. ลงเตนี้เนี่ยส่วนเนาะลงเตนี้เนี่ยส่วนเนาะงาตุญญะเนาะไม่ลงอ่ะอติบ่เนาะกูติอย่างติบ่สรุปมิมิใจติโหลตับบ่าจนเราก็ดีลีลงกูอ๋อซอรี่เปียงาตุญญะเนาะဒီမှာကျွန်တော်ကီးပေးထားတယ်ကိုးပေးထားတယ်เนาะ So, ဒီအဓိကမိန်းဒီကဒီငါးတုံညာပေါ့နော်အရန်ဒီကကိုတက်ပါဓမ္မကီးတဲ့မှာလဲကျွန်တော်ကိုးလေးတလုံးထည့်ပေးထားတော့နော်တော့ကြာလေသောမှာဆိုလို့အဲ့တော့ကိုးတလုံးငါးတုံညာတက်ပေါ့နော်ငါးတုံညာအစ်တက်လုံးသေးပေါ့တက်ချင်တဲ့သူညာအတွက်ကိုကျွန်တော်တင်ပေးတာပါဟုတ်ပြီနော်မတက်ချင်လဲမတက်ပါနဲ့တက်ချင်လဲတက်ပေါ့မိမိရဲ့သဘောဆန္ဒအတိုင်းပေါ့ Hobby error general Brahma Uzabi in it, no, two quat, the quat be me, Mesuru, no, Yangwa and in a swing, don't do, no, Shili, Shishi, now, Conchow, don't go, no, don't go, sir, the ma, general go, the Yanema Ted Haru, general, Tama Bidor, no, so, Julia Uzabi in a swing, don't lay. No, don't shit. But my Uzabi in the Nesuin, Nichau, no? Nichau's red, the Quacom, no? So, Mimi, simply the Lutova, Yanguagu, Debe Tulu Yava, no? Debe Tulu Yare, the Gong Lady Uro, are two yin, two babia, no? Dero, who are gongable, no? Hobby, a regional missumia. Now, General Pizia, by Jamle, Majanovo, no? So, a quamiare, nene begazajin is duri, but a madu dia, no, dilau begazabo, don't go do ligua, dilau vegeno pidaba, yangua ba take gazajin is duri, gazabo, no, mimi ne da de lucazaba, alum baon, no, yangua go de boa, don't go go, asuin, chow gua, nagua, set a gua beshibame, no, gangonja badibia, a point is ro, a point it on piedeno, pian baby or pian point a yap piedet, 3 task กะซ่าจ่าอะบ่เนาะอารมณ์เว้ยกั่นก้องจ่าบาดิเนาะ